အခုတော့မြန်မာပြည်တွင်းကတဲ့ပုတ်ကိုဆက်ကြအောင်ပါဗျာမြန်မာနိုင်ငံမှာအရက်ကိုဈေးပေါ်နဲ့ရောင်းချနေတာကြောင့်မလို့လူငယ်တွေအကြားအရက်တောက်သုံးမှုများလာနေတယ်လို့ဆိုပါတယ်ဒီအကြောင်းကိုဂျိုဒူဆလောင်းကနေပြသတဲ့ VOA မြန်မာပိုင်းဌာနရဲ့ရုပ်သံအစီအစဉ်ကနေကုယူတင်ဆက်ထားပါတယ်ဗျာအခုနှစ်ပိုင်းတွေအတွင်းအရက်ကိုအရင်နှစ်တွေကထက်ဈေးပေါ်နဲ့ထုတ်လို့ရောင်းချလာတာကြောင့်ထုတ်ကုန်နှစ်ဆတိုးမြင့်ကြဆိုတဲ့စောင်ပုတ်နဲ့အညီဖြစ်နေပြီလို့ရန်ကုန်ဒေသခံတွေကဆိုကြပါတယ်အရင်တုန်းကအရက်ကိုဖန်ပလင်းအရွယ်အစားမျိုးမျိုးနဲ့ထည့်သွင်းရောင်းချနေရကနေပလတ်စတစ်ကော်ပလင်းတွေနဲ့အစားထိုးအသုံးပြုပြီးဈေးချိုနဲ့စားသုံးသူတွေလက်ထဲအလွယ်တကူရောက်နိုင်အောင်သူ့ထက်ငါအပြိုင်ဆိုင်ရောင်းချနေကြတာပါအရက်ကိုပလတ်စတစ်ဘူးတွေနဲ့အခုလိုထည့်တာဟာလူငယ်တွေအတွက်အင်မတန်မှဆွတ်မက်စရာကောင်းအောင်ဖန်တီးထားပြီးတော့ဈေးချိုနဲ့ထုတ်လုပ်နေတဲ့အတွက်လူငယ်တွေအတွက်အင်မတန်ကိုပဲအန်တီများတယ်လို့ပြောချင်ပါတယ်ခင်ဗျပလတ်စတစ်ကော်ပလင်းနဲ့ထည့်ထားတဲ့အရက်တွေဟာတပလင်းကိုကျပ်ငွေ400 500လောက်ပဲရှိတာမို့အချိုရည်တောက်ရည်တို့နဲ့ဈေးသိပ်မကွာလှတော့တာကြောင့်အရက်ကိုဝယ်ယူတောက်သုံးသူတွေလည်းတစ်နေ့ထက်တစ်နေ့ပိုများလာပြီးသွားလေယာမှာအလွယ်တကူသဲဆောင်တောက်သုံးလို့ရတဲ့အိတ်ဆောင်အရွယ်ကော်ဘူးနဲ့ထည့်ထားတဲ့အရက်ပလင်းတွေကိုလည်းနေရာတိုင်းလိုမှာရောင်းချနေကြပါတယ်။ဒါ့အပြင်အရက်ထုတ်လုပ်တဲ့ကုမ္ပဏီတွေကလည်းကန်ဆန်းမဲနဲ့လက်ဆောင်တွေပေးတာအယောင်မြင့်တင်ရေးပျော်ပွဲရွှင်ပွဲတွေကျင်းပပေးတာစတဲ့နီးအမျိုးမျိုးနဲ့အရက်တောက်သုံးကြဖို့သွေးဆောင်ရောင်းချနေတာပါဘီယာဆိုင်တွေရက်ဆိုင်တွေကဗမာပြည်မှာတော်တော်များများပေါ်လာတယ်လေဘာလို့ဆိုဘီယာဈေးနှုန်းဆိုတာလေဘီယာတစ်ခွက်ကြီးတစ်ခွက်ပြ900လောက်ကျတယ်900လောက်ပဲကျတယ်အရက်တစ်ခွက်ဆိုရင်200 300လောက်ပဲပေးတောက်ရတယ်အဲ့တော့လူငယ်တွေကလက်ဖက်ဆိုင်မှာမတောက်တော့ဘူးဗျာအဲ့တော့အရက်ဆိုင်တွေဘီယာဆိုင်တွေမှာတွားပြီးတော့ပဲညနေပိုင်းဆိုအလုပ်ဆင်းတဲ့ချိန်တွေသူတို့အားလဲရဲ့အချိန်လေးတွေမှာတွားပြီးတော့ရက်ဆိုင်တွေဘီယာဆိုင်တွေမှာပဲထိုင်ပြကြတယ်အခုလိုရင်ကားတဲ့ဈေးချိုနဲ့အရက်အမျိုးအစားအများပြားကိုဝယ်ရနိုင်တာရဲ့အရက်ဆိုင်ဘီယာဆိုင်တွေပိုများလာတာတွေရဲ့ကြောင့်လူငယ်အများစုဟာလည်းအရက်ကိုအလွယ်တကူဝယ်ယူတောက်သုံးပျော်ပါလာကြတာတွေ့ရပါတယ်တခြားနိုင်ငံတော်များများမှာအရက်ကိုအသက်အကန့်အသတ်အချိန်အကန့်အသတ်နေရာအကန့်အသတ်ဈေးအကန့်အသတ်တွေနဲ့ထိန်းချုပ်ရောင်းချနေချိန်မှာမြန်မာနိုင်ငံမှာတော့အရက်ကိုအလွယ်ကူဆုံးနဲ့ဈေးအချိုသာဆုံးရနိုင်တဲ့အနေအထားကိုရောက်နေပါပြီဒီအခြေအနေတွေကြောင့်ကျန်းမာရေးရှုထောင့်ကပဲကြည့်လူမှုရေးရှုထောင့်ကပဲကြည့်မြန်မာလူငယ်တွေရဲ့အနာဂတ်ဟာစိုးရိမ်ဖွယ်ရာဖြစ်နေပြီလို့ပြောဆိုတာတွေကလည်းရှိနေပါတယ်ခင်ဗျာထိုင်းမြန်မာနယ်စပ်တစ်ခုဖြစ်တဲ့မြဝတီနဲ့မဲဆောက်တရားပိတ်ထားတာတလနီးပါးရှိလာလို့အခုနှစ်ဖက်ကုန်သည်တွေကစီးပွားရေးအရာထိခိုက်နစ်နာနေရပေမဲ့တခြားနယ်စပ်တစ်ခုဖြစ်တဲ့တာချီလိတ်မဲဆိုင်ကတော့ပုံမှန်ကူးတန်းရောင်းဝယ်မှုတွေရှိနေပါတယ်ဒီအကြောင်းကိုဂျိုဒူဆလောင်းကပြသတဲ့ VOA မြန်မာပိုင်းဌာနရဲ့ရုပ်သံအစီအစဉ်ကနေကူးယူတင်ဆက်ထားပါတယ်ဗျာမဲဆောက်နဲ့မြဝတီကြားမှာရှိတဲ့ချစ်ကြည်တရားပိတ်ထားတဲ့အတွက်ကြောင့်မလို့လူသွားလာပြတ်ပြီးတော့ကုန်စည်စီးဆင်းမှုတွေရပ်တန့်နေပေမဲ့အခုဒီမှာမြင်နေရတဲ့တာချီလိတ်နဲ့မဲဆိုင်တရားကတော့ပုံမှန်ဖွင့်လှစ်ထားပြီးတော့အသွားအလာမပြတ်ဖြစ်နေတာကိုတွေ့ရပါတယ်အခုဒီတရားမှာကတရားဝင်ကုန်စည်တင်ပို့မှုကလူတချို့နဲ့အနည်းငယ်လောက်ပဲရှိပေမဲ့ဒီတာချီလိတ်နဲ့မဲဆိုင်ကြားမှာရှိတဲ့ဒုတိယနယ်စပ်ဖြတ်ဂိတ်ဖက်မှာကတော့အထူးသဖြင့်ကုန်ပစ္စည်းတွေကုန်ကားတွေနဲ့ကုန်ပစ္စည်းတင်ပို့မှုတွေကပို့ပြီးတော့နည်းနည်းလေးတိုးပွားလာနေတာတွေ့ရတယ်လို့ဒေသခံတွေကပြောပါတယ်အထူးသဖြင့်မဲဆောက်နဲ့မြဝတီဘက်မှာတရားပိတ်ထားတဲ့အတွက်ကြောင့်မလို့တချို့ကုန်ပစ္စည်းတွေကဒီဘက်ကိုလှည့်ဝင်လာနေတယ်လို့လည်းပြောပါတယ်ခင်ဗျအဲ့တော့အခုဒီဘက်မှာရောင်းဝယ်တွေကဘယ်လိုနေလဲဒီဘက်မှာလားမဆိုးပါဘူးဒီဘက်မှာတော့နေ့တိုင်းရောင်းရပါတယ်ရောင်းဝယ်ရတော့မဆိုးဘူးအမှတ်နှစ်ဂိတ်မှာနဲ့ဒီမှာနဲ့ဆိုရင်ဘာကွာလဲဒီမှာပုံစီတာပေါ့အမှတ်နှစ်ဂိတ်မှာပုံကားတွေ7ဘိန်းကားတို့ကတော့ပုံအကြီးကြီးအများကြီးတည်တဲ့ဥစ္စာပဲအမှတ်နှစ်ဂိတ်မှာပါလို့ရတယ်ဒီဘက်မှာကျတော့လူတွေသွားလာမှုများတယ်နိုင်ငံခြားသားတွေသွားလာများပါတယ်မြဝတီနဲ့မဲဆောက်ကြားတောင်ရင်းမြစ်ရဲ့ထိုင်းဘက်ကမ်းမှာအားဖြည့်ကွန်ကရစ်တမန်တွေဆောက်လုပ်ခဲ့လို့မြန်မာဘက်ချမ်းမှာရေတိုက်စားမှုပိုဖြစ်ရတယ်လို့အကြောင်းပြပြီးမြန်မာအာဏာပိုင်တွေကချစ်ကြည်ရေးတရားကိုတစ်ဖက်သက်ပိတ်ထားခဲ့တာပါနင်နာကြီးအဖြစ်မြန်မာဘက်မှာအားဖြည့်ကွန်ကရစ်တမန်တွေပြန်ဆောက်ပေးရမယ်လို့လည်းတောင်းဆိုထားကြောင်းမတန်တဆတောင်းဆိုမှုဖြစ်ပေမဲ့
နေဆက်ဖြတ်ကုန်စည်စီးဆင်းမှုရပ်တန့်နေလို့နေ့စဉ်နစ်နာနေရတဲ့ထိုင်းကုန်တွေအနေနဲ့ငွေကြေးစုဆောင်းပြီးဒီကိစ္စမြန်ပြေလည်အောင်လုပ်ပေးဖို့စဉ်းစားနေကြကြောင်းလဲထိုင်းနေဆက်စစ်တပ်အရာရှိကြီးတူကကျွန်တော်ပြောပြပါတယ်။နေဆက်ဖြတ်ကုန်တွေမှာမြန်မာဘက်ကစံငရုတ်ကြက်တော်နဲ့တရားမဝင်သစ်ဖိုးနဲ့ကြောင်းမြတ်ရတနာကျွဲနွားတရေလက်မှုပစ္စည်းစတာတွေလောက်ပဲရှိပေမဲ့ထိုင်းဘက်ကတော့ electronic ပစ္စည်းမော်တော်ကားမော်တော်ဆိုင်ကယ်အပိုပစ္စည်းအဝတ်အထည်နဲ့ plastic လူသုံးကုန်ပစ္စည်းမျိုးစုံကိုနေ့စဉ်တန်ဖိုး10ဆမကတင်သွင်းနေတာမို့ထိုင်းဘက်အနေနဲ့ပိုပြီးနစ်နာနေတာပါ။အဆောက်ပစ္စည်းတွေများဖို့လူမီနီယံနဲ့ပတ်သက်တဲ့ပစ္စည်းပေါ့နော်။လူမီနီယံနဲ့လုပ်ထားတဲ့ပစ္စည်းနောက်ပြီးတော့ဆိုင်ကယ်ပိုပစ္စည်းပါပေါ့နော်။ဒါကြောင့်ဂျိုးရရပဲပေါ့နော်။အများပို့ရဲဒီပုံမှန်ဖွင့်ထားတဲ့မဲဆိုင်တာချီလိတ်တရားဘက်မှာတော့မြန်မာပြည်ဘက်ကနေနေချင်းပြန်ဈေးလာဝယ်တဲ့သူတွေဈေးလာရောင်းသူတွေမြန်မာဘက်ကိုမရောက်ဘူးလို့တွားကြည့်ကြတဲ့နိုင်ငံသားတွေနဲ့စီကားနေပါတယ်။ညနေ6နာရီမှာတရားပိတ်တယ်ဆိုပေမဲ့တာချီလိတ်မြို့ဘက်မှာကာစီနိုလောင်းကစားဝိုင်းရှိတာကြောင့်ထိုင်းဘက်ကကနေတွားပြီးလောင်းကစားကြတဲ့သူတွေဟာညနေဘက်ပိုင်းတွေညဘက်ပိုင်းတွေမှာလည်းမဲဆိုင်ချောင်းကျင်းချင်းလေးကိုဖြတ်ကူးလို့ရတဲ့တခြားနေရာတွေကနေအချိန်မရွေးကူးလူတွားလာနေကြတာပါပဲလို့လည်းဒေသခံဈေးသည်လေးတူကပြောပြခဲ့ပါတယ်ခင်ဗျာ။